YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာတေးချာကူးခဲ့နော်ကူးပေးမှာပေါ့အများနဲ့လည်းငါပဲကူးပေးနေကြပဲဟာသမီးလေးကလည်းတိုင်းလေးလေပြိုင်ပွဲမှာဆုရလာတယ်သမီးလေးနန္ဒာပဲဓာတ်ပုံရိုက်ပြီးကူးပေးနေကြဟာဟိုအားလုံးစားဖို့အတွက်အမေငါထမင်းသွားနေတော့မေဟုတ်ကဲ့မေဟုတ်အေးခဏနေဦးခဏနေဦးဒါဝီရှိသွားနာလီနေဒီမှာနေကိုဒီမှာနေဓာတ်ပုံစရာပြောင်းသွားပြီကဲရောက်မှဒီမှာနေဟောရိုက်ပေးမယ်လीဒီမှာတရားไปละไปละไปแล้วก็ปะคงเลยบ่อีเหลอเลยตินละเยปုံเลยอ่ะปูพี่รออดิเวศีพี่รอปี้ส่งตั้วมามาลิกูเจี้ยนเยเลยย่ะแห่ห่าโกย่ะละดีอ่ะโกละเลยโอ๊ยเนาะละกูมาผุ้งจ้าเนาะใส่ซูมาตะหนีพี่ละหนีเปียวๆเลยเปียวๆเลยโกยปิ้งท่าโกยปิ้งๆตั้วบ่อีเอ้ปูละไปเอ้ยอมมาเลยละไล่ตายอมมาย้ายพี่เนาะ1 2 3မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနေ့
ညနေ 9:00 ခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်မနည်းရကွာလေးပြိုင်ပွဲမှာเอ้สายวนารุเว้ยอ่ะอัดตันနိုင်วะเนี่ยกัวဒီကောင်လေးမလုံးကြိတ်ပြီးကျင့်နာရယ်မသိဘူးတဲ့ဟုတ်ပါဗျာကျွန်တော်တို့ဝဲမှာနောက်ခွက်လိုက်อ่ะကျွန်တော်တို့ပြုတ်ကြမလားတော့ထင်ရတယ်ကံကောင်းတော့မောဆုပ်ကြီးမသိอ่ะအဲ့ဒါမင်းနဲ့ဘယ်တူပါမလဲกัวสายวนามาကမောပြေလေကောင်းမလဲနှစ်ယောက်တော့ရှိတာกัวနှစ်ယောက်အဲ့လိုအားစေးရှိမှာတော့กัวဘိုးဆွဲတာဘာဆန်းလို့လဲအာမင်းကကဘာလဲกัวရောမတို့ရှင်းပြအောင်ရောတဲ့เดี๋ยวไปวันนี้တော့ไซวนาเบน่ามากาวมาเลยเดียวชื่อเลยอะแล้วไม่มีหูล่ะอ่ะเออโอเคๆโอเคๆคุณก็บาริชอบပြောเนี่ยแหละไอ้นี่เดียวเนี่ยเดียวก็ไซวนาญมะยินเปียฮะฮะตัวเว้ยเฮ้ยไซวนาเปียนี่ญมะชื่อเหรอโง่ย่ามาไม่ต่อชินหูล่ะเปียงานญมะတော့ไม่อ่ะဆိုင်ရင်နင်ကလည်းဒေါသကြီးပဲ။ဘာဖြစ်ရမလဲခါ။ဒီကောင်ကလာပြီးလူဝဝနေရလိ။ငါရပ်ပါတော်မလာလိဘာလိနေ။စော်ကားနေတာ။အဲ့စကားမှာစော်ကားကဘာများပါလို့လဲဆိုင်ရင်။ညမရှိအကူနိုင်ဒီလိုနောက်ခံရမှာပဲလေ။ပြီးတော့နင်ညမလည်းတနေ့ကျအိမ်ထောင်ပြမှာပဲဥစ္စာ။အဲ့ခါကြလို့ရှင်လဲနင်ညမရဲ့ယောက်ျားနင်ရပ်ပါတော်အောင်မှာပဲလေ။နန်းနာ။နင်ကဘာစကားလာပြောရလဲ။နင်ညမတရားတက်ဥစ္စာဆိုရင်ငါတရားစီဖြစ်အောင်လုံးမလိုက်ပြီ။ဖျား။ဖျား။နင်ကလည်းတော်တော်လေးမှတာနော်။ငါညမနဲ့ပတ်သက်လိုက်ငါဘယ်သူမှခွင့်လွှတ်မှာမဟုတ်ဘူး။အကောင်တော့သိပဲဆိုင်ဝန်သားစားဦးလေးတောင်းမှပါကျွန်တော်တို့ကလည်းဘာစိတ်မှမရှိပါဘူးလေအချင်းဆိုစတာဦးလေးနားတယ်ပါလေကွာဆိုင်ဝန်သားသူ့ညီမနဲ့ပတ်သက်လာဆက်ဆက်စီခံရမှာမဟုတ်ဘူးညီမကိုချစ်တဲ့အကိုတယောက်ဖြစ်ဆိုင်ဝန်သားရဲ့စိတ်ကိုနားလေပြီအဲ့ဒီကတော့အရန်ကိုကြိုက်နေကြပြီဒီတိုင်းကဆိုလို့ရှိရင်တော့ဥရုဟိုတယ်အကောင်းဆုံး tourist attraction ကကိန်းဒီကိန်းရကပဲဖြစ်တော့မယ်ထင်တယ်ဟုတ်ကဲ့ပါကြာကြီးအခုလိုမျိုးချီးကျူးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကြာညိုတို့လည်းအဆန်းကုန်စူးစမ်းပါမယ်ဟုတ်ကဲ့ပါကျွမ်းလည်းကျေးဇူးတင်ပါတယ်တပီးတို့အတွက်ဂုဏ်ယူပါတယ်ကွာရောဒီမှာအမှုပညာကြီးဟုတ်ကဲ့အဲ့ဒါဆိုကျမတို့ပြန်ခွင့်ပြုပါအောင်နော်မလီယာဘန်စာအုပ်တွေပါနေငွေစုလို့ဘာဝဲဖို့ရှိလို့လဲဟိုညီမလေးอ่ะသိထုံလို့ဘာဆန်စုကိုကြီးလက်တည်တဲ့အတိုင်းပဲလေအခုခေတ်တည်းမှာအဆိုတော့တစ်ကိုဘသူကမပဆန်စိုက်ထုတ်ပြီးတော့သိထုတ်ပေးချင်တာမဟုတ်ဘူးကိုဖြစ်ချင်းကိုကကိုစိုက်ထုတ်မှာပဲရမှာညီမလေးငယ်တော့ကိတာတီးတယ်နော်ကလေးတဘာဝစူးချင်းတီးတယ်နဲ့လို့ပဲကိုကြီးကထင်ထားတာကူရောငါညမလေးရတကယ်ဆိုရီတက်ဖြစ်ချင်နေရဦးဟုတ်လားအဲ့ဒါညမလေးရအိမ်မက်ပဲလေကိုကြီးတကယ်မသိဘူးလားပြောရဖြင့်ကိုညမလေးကိုချစ်တယ်ချစ်တယ်ညမလေးဖြစ်ချင်တဲ့စန္ဒရီဖြည့်ဆည်းပေးနေကိုကြီးကြိုးစားပါအဲ့တော့ကိုကြီးခန္ဓာကိုယ်ရဲ့အသွေးတွေကိုတစ်စက်မှချန်ဖောက်ထုတ်ပေးရမယ်ဆိုရင်လေကိုကြီးဖောက်ထုတ်ပေးဖို့အသင့်ပါပဲညီမလေးပြောဘာလုပ်နေမြန်လာလေကွာပစ္စည်းတွေရောဟောဟုတ်ကဲ့လေးလာပြီ
လေးပစ္စည်းတွေဘို့တော့လုံသမားတယောက်ကောင်းလိုက်မယ်နော်ဟိုလေးလေးခီးပန်းလာတော့ဒါလိုက်ပါရှုပ်ရှုပ်ရှက်ရက်ကွာဘသူနဲ့မှပတ်သက်ချင်းမင်းနိုင်ငံနဲ့ပဲတွေ့ငါတူတော့ဒီအိမ်ကိုပြောင်းလာတာလားဟုတ်ပါတယ်ခင်ဗျအခုမှပြောင်းလာတာပါအတော့ဘာကူညီပေးရမလဲအဲ့ဒီပစ္စည်းရဲ့တဲဘောရွာခလေးတွေခေါ်ပေးရမလားဟုတ်ရပါတယ်အတော့ကျွန်တော်ပါကျွန်တော်ပဲတဲလိုက်ပါမယ်ဟိုကျေးဇူးတင်ပါတယ်ခင်ဗျဘာလဲအားနာလို့လားဒီရွာရောက်လို့ရှိရင်အားလုံးကရွှေမျိုးနေလို့ပဲသဘောထားတာရွာခလေးတွေကိုပစ္စည်းတွေကိုခေါ်ပေးမယ်နော်ရတယ်ရတယ်ဘသူမှခေါ်ပြရမလို့ဘူးဘသူနဲ့မှလည်းမပတ်သက်ချင်ဘူးကျေးဇူးတင်တယ်ဟုတ်ပြီကဲနင်တော့တဲရရှိရတယ်น้าเพียงอ่ะง่าเมซงน่ะ3ปีเยนี่ดิอืออ่าง่าเมียอินเดรูสรอกอินเดรเพียงมาอเมตั่วกุตุก้าวหมู่นี่ดาหลบไปจินเนาะอ่าซ้ายอยู่ไล่ปุกไข่หมู่ซ้ายอาลายอ๋อดาลีเมียอ้ายมาบ่อยาวมาเยสึกจักสึกจักเปียวไล่ไหมเนาะอุ๊ยล่ะขอเปียนเมยาวมาโลไม่ขอบาเนะสรอกอเมอเมแช่เนี่ยจิ๋วเฮ้ยโยมี่อ่ะดิเนี่ยบาดิเนี่ยต่ายมีนี่จ๋าล่ะเฮ้ยตะมี้โตเปียวโลวีดัวจี้มาตะจิ้นดูป่าล่ะเฮ้บาเมียละโดยี้อ่ะရွာတိတ်ကလေအိမ်မဲကြီးကိုတိတယ်ဟုတ်လားအဲ့မှာလေလူသစ်တွေပြောင်းလာတယ်မနေ့ကဒေါ်ကြီးဈေးသွားရင်လည်းတွေ့ခဲ့တာဒေါ်ကြီးသွားနှုတ်ဆက်တာမှလေဒေါ်ကြီးကိုမတူမတန်လို့ပြောလွတ်လိုက်တယ်သူတို့မခေါ်လဲအနေသားကြီးပါဒေါ်ကြီးရဲ့ဘာမှစိတ်ထဲထားမနေနဲ့ဘာမှဝမ်းနှံ့ကြလည်းမရှိပါဘူးဟုတ်ဘူးလားကြံ့ကြိုးရယ်နော်အဲ့လေဒေါ်ကြီးရတယ်ဆိုင်ဘာမှချင်းမလောက်လားဘိုးအိုးတောင်တန်းနေတယ်အဲ့ဒီတောင်တွေပေါ်မှာစိုက်ထားတဲ့စိုက်ခင်းတွေလည်းကြည့်လိုက်ပါအောင်ဘလောက်တောင်မှမျက်စိပြာသာဖြစ်เสียကောင်းလိုက်တယ်ဆိုတာ။မတော်ရဲ့ဟိုးအရှင်ရှိပြင်းနေခစ်တော့ကအင်းလေးကနေပြီးတော့မန်လေးဘက်ကိုသွားခြင်းတဲ့ခါကြလို့ရှိရင်အဲ့ဒီတောင်ကြီးကြော်ပြီးတော့မှတောလန်လေးတိုင်းသွားရတာဆို။အဲ့ဒါဟုတ်လားရင်ဆိုင်။ဟုတ်ချင်လည်းဟုတ်မှာပေါ့။ငါလည်းတေချာတော့ပဲသိပါမယ်။ဒါပေမဲ့ရေးမှမကြည့်ရလား။ကဲခုနေဖះလဲပူပြီးရေးလဲတက်ပဲပြီနော်။ပြန်ကြအောင်ချိန်မရှိဘူးနော်။အေးပါဟဲ့။ลาลีกาบ่หลุ่นเนี่ยเนี่ยจ้าไล่ด่าอ๋อจ้าเข้ามาเอ้บ่าซ้ายเนี่ยนานแล้วล้อไล่ด่าทีมาพยาซ้องเนี่ยอะหล่าอ๋อเอ้ซิซิไม่คันซ่าတော့ค่ะแกเลยมาเนี่ยเลลีกูมาอยากพูดไอ้เอ๋เตจ้าเนี่ยแหละกูเอ้เนี่ยพยาพุทธาอะเมียนเนี่ยมีนี่ตุ่ยนี่จ้าบ่าได้คันซ่าเนี่ยกูเนี่ยนี่ซ้ํามาเนี่ยอ๋อบ่าลุอะหล่าตองล้อเนี่ยล่ะสักครู่เนี่ยมาคีนี่นี่ใส่ท่าดิอะตี้เนี่ยคุณนี่เนี่ยเลยมาไม่คู้รู้สิอะกูลงโป๊กไก่กูวะนันดาเองซ้ายนี่มาลงอะหลอกตาอลุฤจูซาเนี่ยล่ะบาเลยนี่ด้วยเฉยยังเยี้ยจีนี่หลุตาเอ๊ะဟုတ်တယ်งาลุเมียๆลุပြီးပတ်စံเมียๆရှာมาဖြစ်မယ်ဟမ်နေချင်းညာချင်းဘလို့ဖြစ်သွားတာလဲနင်းအရင်อลุကိုအလောက်အသေးတယ်မလုပ်ပါဘူးบาเลยနင်းမိမอยู่ပတ်စံစုเนี่ยล่ะงาစုเนี่ยတော့ဟုတ်တယ်ဒါပေမဲ့မိမอยู่တော့မဟုတ်ဘူးငါညမလေးတွေငါစုနေတာအစိုးရပြစ်ဖြစ်ချင်နေတဲ့ငါညမလေးရဲ့စံနာကိုငါဖြည့်ဆည်းပေးချင်တယ်ဟာဆိုင်ရဲ့နင်လုံးသားလည်းငါတွက်နေရမရှိဘူးနော်ငါရေကောင်းကုန်လို့နေကြရတဲ့လေဘာလို့နင်းနေရှုံနေရလဲငါနားမလည်နိုင်ဘူးခါ
မေချင်းနီသွားသွင်းတော့မလားသားလိုက်ပူပြီးမယ်လေးမေရပါတယ်တားရဲ့မေတို့ပဲသွားသွင်းလိုက်တော့မယ်တားဟုတ်ကဲ့နေ့လည်းစာအိမ်ပြန်စားနော်အမေအိမ်မှာခင်းညင်းတင်းနဲ့ငားလေးကိုကြောကြက်လေးချက်ထားခဲ့တယ်နော်ဟုတ်ကဲ့မေအော်ဒါနဲ့မေဟိုအောင်မဲမဲမှာလေကင်းညင်းကြီးဈေးကောင်းရနေကြတယ်ဒံသွင်းတဲ့ခါကျရင်ဈေးပုံတောင်းကြောင်းမေအမလေးအမေလားအဲ့လိုပြောမှကိုကြီးရဲ့စိတ်မပူပါနဲ့ညီမလေးတို့သွားသွင်းတဲ့ဓာတ်ရဈေးမှန်ပြီးသားအေးပါအေးပါတိုင်းသားဆိုင်ခင်းမှလေဓာတ်မြင့်ဩဇာလေးရှိသေးလားမရှိတခါတည်းဝယ်ခဲ့လိုက်မယ်ဟုတ်ပြီနင်းတော့နင်းလေအမေမင်းစီမြင့်တခါဝယ်ခဲ့ပါအေးဝယ်ခဲ့လိုက်မယ်အေးသွားပြီသားရေဟုတ်ကဲ့ပါမေသွားပြီကိုကြီးအာသွားပြီသားရေမေသမီးတို့သွားနေကြဆိုင်ရောက်တော့မှလားကိုရှင်နာလေးမှလားပါပြီပါပြီဟာဟာဒီမှာဟာဟာလက်မရှာပါဘူးဟာတို့ကပဲဟာပဲပဲရန်လောမဲအမြင်ရှိရင်ဟိုစေကတော့မဖြစ်ဘူးနော်လဲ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 ဆရာအမမေဘလို့နေသေးလဲဘာဖြစ်သွားလဲဆရာလက်ကိုထိတာတိုင်တာအရန်ပြင်းတော့တွေ့ထွက်တာအလုံးအဲ့ဒါရေဘော်တွေ့သူမို့လို့အမီးရဲ့မိသားအေဘီဘွေးဆိုတော့ဘတော်ဆယ်ဆရာကိုဆင်းမှာခက်ခက်ပြန်โอ้เสียจม้าเนี่ยตุยอ่ะเลยเอมี่ตุยป่ะเว้ยเสียจม้าตุยอยู่ป่ะลูน่าไม่เห็นมียินอ่ะฮะโอเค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 เลยแล้วส่วนเลยเสียไปยังโดนน่ะลุ้นชาจิป่ะเสียอู้ส่วนเนาะไม่เสียไปดีกว่าป่ะไปเพลอเลยเสียเสียลูน่าด้วยโลยแต่ตัวเองจนหลุบมาเสียจนเลยเอมี่ไปป่ะတွေးလို့မယ်လို့ပြောတော့ငါဆရာဝန်ကြီးကဘာဖြစ်လို့လက်မခံချင်လို့ဖြစ်နေတာလဲမသိဘူးเนาะ။ဇာညွာကလူလာနဲ့အမျိုးရင်းဖြစ်နေတာဟုတ်ကြ။ဘာဆိုင်လို့လဲ။ဟိုကျွန်တော်ဖတ်ဖို့တဲ့စေဆောင်ပါတဲ့ပုံပါလေ။ဟိုအမျိုးချင်းချင်းတွေးလို့ရဆိုလို့ရှိရင် TAGBHD လို့ခေါ်တဲ့ယောဂဖြစ်နိုင်တယ်တဲ့။ဟိုဒါမဲ့ဖြစ်နိုင်ခြေကတော့တော်တော်နည်းပါတယ်။ဟိုဆရာဝန်ကြီးကသိကြချင်လို့ဖြစ်မှာပါ။အော်ကုံမင်းအောင်ယူကြီးကစေးဆောင်မတွေကိုတော်တော်လေးနက်နက်ဆက်ဆက်လေ့လာထားပုံပဲเนาะ။ဟောတတိယနေ့ကြီးစေးဆောင်တက်ခဲ့ပူရဲ့ကြာ။ပြီးတော့ဆုံးသွားတဲ့ကို့ဘေးကလည်းစေးသူစေနာဆရာမကြီးတယောက်။ဟုတ်စေးဆောင်ဘာဖြစ်လို့ဆက်မတက်တော့တာလဲ။ဟိုတတိယနေ့ကြီးတက်လာခဲ့တာနှမျိုးစရာကြီးเนาะ။အားကြောင့်လေကိုချောင်းတို့လူဘွားဆိုတာဘလားစအုပ်တအုပ်လို့ပါပဲမေမေမေအမေတတရလာတတရတယ်အော်မေဒါကိုမင်းအောင်ယူတယ်အမေတို့လူနေတဲ့သွေးကိုကိုမင်းအောင်ယူကပေးထားတာမေတော်အချင်းမီစေယုံပူပေးတဲ့ဝိညာဉ်ပါတက်ခဲ့တဲ့အတွက်ပူပြီးတော့ကျေးဇူးတင်ပါလေတဲ့ကွယ်မင်းအမေအကြာကိုပါလို့ထုတ်ပြန်စမ်းပါအဲ့ဒီပုံပါလေအတော်ကိုယ်နဲ့အမြတ်တမျိုးရက်ထားတယ်ပုံပါကဲကဲတဲ့တွေ့ဘာလဲမဆောင်ပေးပြရစီမယ်အမမဟုတ်တာပဲတော့ရေအထောက်ကရင်ပြင်ပန်းနေရတာကျွန်တော်မြူပြစီနေပြန်လဲထားလိုက်ပါတော့အသက်ထက်ပဲအရာပူပြီးတံခွင့်ရှိမှလည်းပဲဒါအတော့သက်ရှင်ခွင့်ပေးခဲ့တယ်ဘာဒီဘဝမြာ
တရဲ့အချင်းမှန်နေတယ်ပေါ့ဟုတ်ဟုတ်ပါတယ်ကိုမင်းအောင်ရဲ့ဒီဘဝလေးကိုကိုမင်းအောင်ရဲ့ညာညူတို့တာမိနေရယ်ခင်မင်မှုအမတ်တရားနေနေယူထားလိုက်ပါတော့နောင်ယူခဏနေပါဦးဗျ။ဟိုနောင်ယူကြည့်ရတာအင်းသားတော့မဟုတ်နဲ့သူဘယ်နေရလဲဗျ။အော်ကျွန်တော်အင်းသားတော့မဟုတ်ပါဘူးဗျ။ကျွန်တော်ဒီကိုပြောင်းလာတာတိတ်မကြသေးပါဘူး။နောင်ဦးရဘက်မှနေတာ။အင်းသားမဟုတ်ဘဲနဲ့အင်းသားတယောက်လိုလေဦးခြေထောက်နဲ့ကျွန်းကျွန်းကျင်လှော်နေ။နောင်တယောက်ပဲတွေ့ဘူးသေးရဲ့ဗျ။အော်ကျွန်တော်ဆယ်နှစ်သားလောက်ကဒီမှာနေဘူးရဲ့ဗျ။ဟိုအဖေကဝန်ထမ်းဆိုတော့နေပြောင်းပြီးသွားနေရတာလေ။အဲ့ဒါခြေတောင်းနဲ့လေလောတာကိုအရန်သဘောကြလို့တင်ထားတာ။ဟာအဲ့ဒါဆိုတော့အတော်ပဲဗျာ။ကျွန်တော်တို့ဖွဲ့ထဲမှာဝင်ပြိုင်ပေးပါလား။ဟိုစိန်ခေါ်ဝဲလေးတစ်ဖွဲ့ရှိလို့ဗျာ။ဟိုအဲ့ဒါတော့မဖြစ်ဘူးတင်တော့ဗျာ။ဟာဘာလို့မဖြစ်ရမှာလဲဗျာ။နောင်ကြီးချေအနှုတ်သိမ်းကိုကြည့်ရတယ်။နောင်ကြီးဘယ်လောက်ထိကျွမ်းကျင်လဲကျွန်တော်သိပါတယ်ဗျာ။ဟိုမဖြစ်လို့ပါဗျာ။ဘယ်လို့မှမဖြစ်နိုင်တော့ဗျာ။ဟာခါဒီငင်းလာရည်လားနောင်ကြီးရ။ကျွန်တော်ဖွဲ့ထဲမှာလူရနဲနေလို့နောင်ယူအကူကြီးတောင်းမိတာပေါ့။နောင်ယူအကူကြီးနိုင်ဆိုလည်းပြီးတာပါဗျာ။စိတ်နှောင့်ရှက်ဖြစ်သွားရင်တောင်းမှမှာကျွန်တော်ခွင့်ပြုပါ။တမျိုးတော့မထင်ပါနဲ့ဗျာ။ကဲဟုတ်ပါပြီ။ကျွန်တော်ခင်ဗျားပြောတဲ့အတိုင်းပြိုင်ပွဲဝင်ပေးပါမယ်။ဟာဝမ်းသာလိုက်တာဗျာ။ကူညီပေးရတော့ကျေးဇူးတင်ပါတယ်ဗျာ။ယောကလူတွေနဲ့ယောနောမပတ်သက်ပါနဲ့ဆိုကမှမင်းကလေပြိုင်ပွဲတော်ဝင်ခဲ့တယ်ဆိုတော့အာခက်ပါလေကွာဒီဒီရဲ့ဒီဒီသားကိုပြောင်းလာတယ်ဆိုမှတော့ဒေသခံတွေနဲ့ဆက်ဆက်ပတ်သက်မှုတို့ရှေ့ရမှာပေါ့လီလီရဲ့ကျွန်တော်တို့ကလူအဖွဲ့အစည်းမှာနေနေတာလေတီးတန့်ကြီးခွဲထွက်နေလို့ဘယ်ဖြစ်ပါမလဲငါတို့ဒီလိုနေလို့မရဘူးဆိုတာမင်းလည်းသိတာနဲ့ငါတို့ဒီကိုဘာဖြစ်လို့ပြောင်းလာလဲဆိုတာမင်းမေ့သွားပြီလားမေ့သွားပြီဦးလီယာဖြစ်နေအားလုံးကိုမေ့ပြီအစ်စ်ကပြန်စကြည့်လေးတကောင်လို့ခေါင်းမဖော်ရဲတဲ့ဘွားနဲ့ကျွန်တော်အသက်ဆက်မရှင်ကျင်တော့ဘူးလီလီကျွန်တော်လည်းလူသားပိသားတဲ့ဘွားမျိုးနဲ့နေကြည့်နေတာပေါ့ကျွန်တော်မှအဲ့လိုရိုးရှင်းနဲ့မျောလင်းချက်အိမ်မက်လေးတစ်ခုပဲရှိတာပါလီလီယာရဘူးကွာမရဘူးဒီကိစ္စငါတို့အတွက်ကျင်းစာတစ်ခုလို့တည်တက်နေပြီသားนี่แหละเปลี่ยนเปลี่ยนรู้มั้ยอ่ะงาแหละเปลี่ยนรู้มั้ยอ่ะเสร็จช่อเลยป่ะงาดูล่ะผิดตะเหมียกันเตียไปหมด
လီလီစကားကိုနားထောင်တဲ့အနေနဲ့ရွာလူတွေနဲ့ကင်းကင်းနေပြီပါကွာနော်ကျန်ညိုဘယ်မှာရောကျန်ညိုဘယ်လိုလုပ်ရောက်လာအညိုဈေးကပြန်လာတာကျန်ညိုလေဒီအိမ်ကြီးနားဖြတ်တိုင်းဒီတချင်းနံကိုကြားနေရတာအဲ့ဒါအခုလည်းဘသူဆိုနေရလဲလို့လာကြည့်တာလက်ဆက်တော့တချင်းရှာကိုမင်းနံရွေးဖြစ်နေရအောင်ဟုတ်တယ်ကျန်ညိုတချင်းနေရှင်နေလို့သာကိုဘွားရှင်တန်နေရတာတကယ်တော့ဂီတဆိုတာကိုဘွားရှင်တန်မှုအတွက်အောက်ဆီဂျင်လိုပဲအများနဲ့လိုအပ်တယ်ဟာစကလုံးနေနေရင်ကြည်သွားပြီကိုမင်းနောင်ရယ်။အော်ဒါနဲ့ခုနကတချင်းလေးကချစ်စရာလေးနော်။အဲ့ဒါကိုမင်းနောင်ရေးထားလား။မဟုတ်ဘူး။အဲ့ချင်းကပြေပြေရေးထားခဲ့တဲ့တချင်း။အော်ကိုတိုင်ရောမရေးဘူးလား။ရေးတာပေါ့။ရေးပြီးသားတချင်းလေးလည်းရှိတယ်။ရေးလက်စားတချင်းလေးလည်းရှိတယ်။အဲ့ဆိုရင်တော့အတော်ပဲ။ဟိုကိုမင်းနောင်ရိုးတန်းညွတ်တွေတချင်းတစ်ပုဒ်လောက်ရေးပေးပါလားရင်จานโยตะชิงกวยเเละมาแท่เจ๋นโลจานโยอะกูเย่เเละตะชิงนี่แกซูมาฮะซูมาบ่โซจินโลเย่ไข่นะบ่บ่แลไม่เย่เป้เจ๋นโลล่ะบ่หอบบ่จานโยเเละโหเย่เป้เจ๋นมาเเละตะเก๋นเนาะตะเก๋นตั๋วล่ะฮะเจซูมายติมมาเเละกูเม็นหนองเย่อะเนาะกูเอ็งลาเเละเอเตโหเอ็งเน่ดาอะบ่ขอกบ่แลมงจุยะมาซูโลล่ะအဲ့လိုအဲ့လိုမဟုတ်ပါဘူးကြမ်းနေဒီမှာမိန်းကလေးယောက်ျားတွေရဲ့နေတဲ့အိမ်ကိုအလဲခေါ်ဖို့ပြောတာဟာမိန်းမကောင်းတယောက်ရဲ့အပြုမူမဟုတ်ဘူးကမင်းနားတယ်လားလီလီရလေဘာလို့ရှောက်ပြောနေရလဲလီလီရဲ့ကြံညိုကကျွန်တော်ခင်လို့စနေရပါမင်းနောင်ယုတ်ခင်မင်းမှုဆိုတာငါတို့အတွက်အနေရယ်ပဲကခင်မင်းမှုတစ်ခုအတွက်နေတော့ကိုလေဘင်းကိုကြိုးခွင်းအစွတ်မခံပါနဲ့အာနာလည်းဒါကြညိုရဲ့ဟိုတမျိုးတော့မထင်ပါနဲ့နော်ကိုတောင်းပန်ပါနဲ့နော်ကြညိုနော်ကြညိုရပါတယ်ကြညိုနောက်တစ်ခါဒီအိမ်ကိုမလာတော့ပါဘူးဟုတ်ရွာထဲမှာတိုက်တဲ့ရုပ်ပွဲရှိတဲ့နေကြမှာပဲကိုမင်းအောင်ရုံးနဲ့ကြောင်ညိုတချင်းကြောင့်ဆက်ဆူနေကြတာပေါ့အဆင်ပြေလာခဲ့လေအမခင်ဗျာWhat the hell?
ချက်နေရလေးလေးရဲ့ဘာဖြစ်လို့အရက်ကတောက်နေဟာလဲဘူးဟာကြက်လေးချိုးယူအရက်နဲ့ဖြောချနေတာအေးမကြီးအေးကြီးတာရင်သွားလို့ဒီလေးဒီလေးကဲကဲလေးအပြစ်မကြည့်ဘူးလေးလေးစေးတော့မဟုတ်ဖြစ်လေးခဏနော်ကျွန်တော်စေးတော့ရတယ်ဒီလေးအရက်လည်းတောက်နေလေဟာဘယ်လိုလဲအာရေးမကြည့်လို့ပြောနေတယ်။ဒီအရေးကြီးတာရင်တော့လို့။ဘွာ။ဒီအရေးကြီးတာရင်တော့လို့။ဘွာ။တော့ပြောနေ။ဘွာ你怎么拼来的？你再看看那风水还没不？你看那，从盖楼的那边拼的。拼来嘛无比啊！从那个位置出来，起码起就说他们没加固。到那个加楼楼多高的楼啊里啊，没事嘞，两码米咯。再挨那坠楼，该打来那边拼没？拼来那里没标价吧那边？就第一年嘛，得楼你来了，加盖楼的那拼楼，他们没加固。啊，第一年嘛，别加嘛不行。แต่อาจารย์อ่ะเหรอจ้ากอกท้าตัวโหลว้องกอกท้าตัวโหลกูเลยอ่ะบลูเว้ยตีดีกว่าอี้จีก็มิ้นน่ะเนี่ยเยสังกันตั้วจ้องจ้ามาဖြစ်တယ်เยสังกันมิ้นงาแน่ไล่กันโอเคเก้สวัสดีดิดีน้องเตียวมาไม่ที่เนี่ยเนาะโอเคโอเคเก้ซะๆมิ้นมาตั้วมาละอาပြောดิดาล่ะจ้ากอกท้าได้กันยาล่ะအဲ့ဟိုနေ့ကရိုးရတိုက်တေးပွဲကိုဘာဖြစ်လို့မလာလဲ။တာညိုကမျောနေတာ။ဘာလဲ။ပွဲရှိရစားမိနေလို့လား။ကိုမမေ့ပါဘူးတာညို။ဟင်။ဒါဆိုဘာဖြစ်လို့မလာလဲ။အင်းလေးရဲ့ရိုးရတိုက်တေးဆိုတာတာညိုတို့လိုလူငယ်တွေအတွက်အရန်ကိုပြောစရာကောင်းတဲ့ပွဲကိုမင်းနာလို့ရ။ကိုလာကြည့်မှာလေတာညိုရဲ့။ဒါပေမဲ့
လို့မရတဲ့စီးရီးယားချထားရလေ။ဟုတ်တယ်။ဆေးဦးမှာကိုတခါပြောဘူးတလို့ပဲ။ဘဝဆိုတာဗလာဆုပ်တုံးနဲ့တူတယ်။ဒါမဲ့ကိုဘဝရဲ့ဗလာဆုပ်ကကိုရေးချင်တဲ့ရေးခွင့်မရှိတဲ့ဗလာဆုပ်တုံးပါ။တချို့စာမျက်နှာတွေကကြိုတင်ရေးထားပြီးသားတွေရှိနေတယ်။တချို့စာမျက်နှာတွေကြတော့စုပ်ပြဲနေတယ်။အဲ့ဒီတော့ကိုမလိုချင်ပေမဲ့လည်းသူများရေးထားပြီးသားစာသားတွေအတိုင်းကိုဘဝကိုလက်ခံလိုက်ရတာမျိုးရှိတယ်။တချို့စုပ်ပြဲနေတဲ့စာမျက်နှာတွေကြတော့ရှင်နာနာနဲ့ကြော်ပြလိုက်ရတာ။အဲ့တော့ကိုဘွားရဲ့ဗလာဆုပ်ဆိုတာကိုဖြစ်ချင်တဲ့အတိုင်းမဖြစ်လာပါတော့ဘူး။ဂျာညို။ဂျာညိုကင်ဒီယာကားရက်စီကိုကိုလာကြည့်လို့ရလား။ကိုတခါမှမမြင်ဘူးလို့။ကိုမင်းနောက်ရူလာလာမယ်ဆိုရင်ဂျာညိုကအမြဲတမ်းကြိုဆိုနေကဲပကိုမင်းနော်ယောကိုမင်းနော်ယောဖျားလာမှန်းသိရင်ကြာညိုတူတူလိုက်လာပါတယ်တွေ့မဲ့တွေ့ရောလဲတတိုက်ဆဆိုင်နော်ချိန်ထားရင်တော့လွှဲနေကြအောင်မယ်အော်ဟုတ်ဟုတ်တယ်ကြာညိုရယ်ကိုမင်းနော်ယောကမမေကမေးနေသေးတယ်မိကောင်းရဲ့လားတဲ့ကောင်းတယ်ကြာညိုအော်ဒါနဲ့ကိုမင်းနော်ယောနောက်နေ့လီပြိုင်ပွဲဝင်ပြိုင်အောင်ပါလားကိုမလေးမလို့ရတာမလီနော်မလို့ရတ်ပြီလို့ပဲအင်းသားတွေတော့ရှုံးပေးရတယ်နှစ်စင်နှစ်တိုင်းဘူဆွဲနေတယ်ကိုကြီးတောင်လေကိုမင်းတော်ယူနဲ့တွေ့ပါပဲနောက်ကောက်ကြခဲ့တော့တယ်ကိုကြီးရလေအဲ့ဒါကိုနားကင်တယ်တလားအဲ့ဒါကြောင့်ပြောတာပေါ့တန်ကျော်ရဲ့သူများတွေကကိုအမြင်မကြည်မှာပြီးတော့မုန်တီးယုံရှာမှာအရန်ကြောက်တာအဲ့ဒါကြောင့်လေမလိုတဲ့ချိန်ဘူးလို့ပြောတာပေါ့။အဲ့လိုမျိုးမုံတီးနေရတော့မဟုတ်ပါဘူး။မကြည်မနဲ့ဖြစ်ရုံလေးပါ။ချိုးကိုရလေလေလူတွေကိုယ့်အဲ့လိုမိုးမှာအရန်ချောက်တာ။ဟုတ်ပါပြီရှင်ဟုတ်ပါပြီဟုတ်ပါပြီ။ကိုမင်းနောင်ယောဟိုးမှာကြည့်ပါဦး။သူတို့ဘဝရဲ့ဗလာစာအုပ်တွေမှာထုတ်ပြဲခံထားရတဲ့စာရွက်တွေပိုးကြိုက်ခံထားရတဲ့စာမျက်နှာတွေဘယ်နှမျက်နှာအောင်ရှိနေမလဲမသိဘူးနော်ဘာလို့ပြောရလဲကိုမင်းနော်ယကိုမင်းနော်ဘာဖြစ်နေရလဲဒီနေ့တခုခုဖြစ်နေတယ်လို့ပဲနော်ကိုပြောထားတဲ့စကားတောင်ကိုမမှတ်မိဘူးလားကိုမင်းနော်ယပဲပြောတယ်လေဘဝကဗလာစာအုပ်နဲ့တူတယ်လို့ကိုတိပါတယ်ကိုလည်းအဲ့အကြောင်းကိုစဉ်းစားပြီးတော့ဒီနောက်မှာထိုင်နေတာအော်ချာညိုဟိုတယောက်တည်းလာတာမလားဒါကအင်္ဂါစိတ်ပူနေအောင်ပဲတွားရအောင်တောင်းမယ်လေချုံနေဖေးရဲ့ပြန်ပြန်နှင်းလိုက်ပါလားဖေးအိတ်ချင်နေပြီမလားဟုတ်သားပဲကန်တာရဲ့ငါတို့သူကြီးတူတူပြန်လာမှာပေါ့နင်ပြန်နှင်းတော့လက်ဆက်တက်လို့ထားလို့ရရင်ထားခဲ့လိုက်ပါလားမနေ့ပြန်လဲဆက်လို့ပေါ့ဟာမဖြစ်ဘူးဖေးရဲ့တမီးကဖောက်တယ်တွေလာပြီကျော်တင်းနေပေးမယ်လို့ပြောပြီးသားဖြစ်သွားပြီဒီညအပြီးရမှဖြစ်မှာသူတို့လည်းအထားကြပြီဆိုတော့လိုချင်ရှာမှာပေါ့ဖေးရဲ့ဖေးပြန်နှင်းလိုက်တော့နော်အေးဒါဆိုရင်ဖေးပြန်နှင်းမယ်တမီးတို့သူကြီးညောက်တေချာပြူးဆိုင်ပြန်လာနော်စိတ်ချဖေးကဲသွားပြီသွားပြီသွားပါ
ချိန်ဆွဲမနေကောင်းဘူး။လှုပ်เสียရှိတာလှုပ်တော့။ဟုတ်ကဲ့လေ။ကျွန်တော်တခါနဲ့လည်းပြလိုက်အောင်။လေးလေးတော့နေကောင်းရင်လား။ငါအတွက်ပူမနေပါနဲ့။မင်းကိုအဓိကနဲ့တာမများကိုခွဲခြားတတ်ပါလို့ငါပြောထားတယ်မလား။ဟုတ်ကဲ့လေလေ။ဒီလေးပြောတာကျွန်တော်မမေ့ပါဘူး။တခါနဲ့ပြလိုက်အောင်။ကဲတာလည်းကောစီပုံလေးဒုက္ခပဲဟာဟာလူဘာကြီးရှာနေရလဲဩဒီနာဒီနာလေးပါလေမွေမွေများတွေ့လိုက်သလားလို့ခင်ဗျာမွေမွေဆိုဦးလေးကြောက်တယ်该乖该乖，阿鲁喵喵啦，我也该乖乖啦。好，快！呀，喵喵啦，乖乖。啊，该乖，乌溜乌溜该乖了，乌溜乌溜乖乖，乌溜乌溜。啊，这哪里乖乖？乖乖的猪，鸡香鸡香啊，猪哪来的啊？မင်းတော့ခက်နေပြီမင်းအောင်ကြီးလေလေဒီအုပ်လေးကိုမွေးကြိုက်သွားလို့လေလေကောင်းကင်ကိုကြည့်လိုက်စမ်းဘယ်ဟာအဓိကဘယ်ဟာတာမညလဲဆိုတာမင်းမသိဘူးလားမင်းခုချက်ချင်းအိမ်ပေါ်တက်ဒီကိစ္စငါကြည့်ရှင်းလိုက်မယ်အာနာလေးတော့ဟာဘယ်လူအာမွေးကြိုက်တာဘယ်နေရာလဲပြတာဒီမှာဗျာဒီမှာဒီမှာဒီနေရာကိုကြိုက်သွားတာอ่าขะเมียจกกูลาน่อกนี่ล่ะเปียวยไก่มันไม่ติตันสู้มันไม่ติเว้ยเนี่ยจกโตตะตะดุขะลาไปล่ะเว้ยมาดังเกพาดาพี่เมมดิเนี่ยตั๋วกูแกตั๋วละตั๋วรู้เปียวดิตั๋วมาวะเปียวกูดีไอ้เสียแผ่มาไม่สิเนี่ยเนี่ยตั๋วเนี่ยเมียนดาลีนี่อ่ะเลยลุงเหยปิดพี่တော့เนี่ยเมียนดาဟိုရလေအလားမဟုတ်မခံစားတတ်ဘူးမိသားခံစားနေငါတော့ကြောက်တယ်ဘာကြောက်တာလဲမိသားပြညာလေငါတို့အင်းလေအရင်လုံးဟုတ်တော့ဘူးဦးစန်းကလည်းပြတယ်မိနဲ့သိတာနဲ့ခင်ဗျားမပြလာပြလာပဲကဲညညလာငါချက်သိနေဖြစ်ပါလေလားမိကျလာစိတ်ကိုဖြေပါမရဲ့နန္ဒာဆိုတာကျမသမီးလေးလိုပါပဲကျမရှင်နဲ့မှလည်းမချီအောင်ခံစားရပါတယ်မဒါမဲ့လူဆိုတာတေမျိုးကြီးပဲလေအဲ့လိုတွေးပြီးတရားနဲ့သာဖြေပါမရဲ့နော်ဟုတ်ပါတယ်ကျွန်တော်တို့အားလုံးတရက်ကိုတရက်တစ်ချိန်ကြီးမှခွဲကြရမှာပါဒါကိုကျွန်တော်နားလေပါအဲ့ဒီမဲ့တရားကိုတရားခွဲခြားရဆိုနေရမှာဘယ်ချိန်မှာဘာကြောင့်ခွဲခြားရမယ်ဆိုတဲ့အကြောင်းကြီးကရှိပါတယ်ညနာကျွန်တော်တို့ခွဲသွားတဲ့အကြောင်းကြီးကဘာလဲဘာမှမသိတဲ့အကောင်ကြီးကတတ်သွားတယ်ဆိုတော့နေပဲကျွန်တော်တို့ကညနာကိုလက်လွတ်လိုက်ရမှာလားဒါလုံးဝမဖြစ်သင့်ဘူးဗျာအဲ့ဒီနောက်ကလက်သေးကျွန်တော်မတွေ့တရားရှာတော့ ਈအဲ့ဒီကောင်ကအိမ်မေးရထွက်လာအိမ်မေးရထွက်လာတာဟုတ်ဖို့တော့သိပါဦးကွယ်အဲ့မှရောက်မှဘယုံနဲ့ပေါ်လာပြီတော့သူ့လက်တဲ့ချုံရင်နဲ့ကုတ်ထွက်ပြေးတော့တာပါပဲအဲ့ဒီကောင်ကဘယ်လိုပုံစံမျိုးလဲမကောင်းဆိုးွားလူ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 လို့ပဲလူနဲ့တော့ကိုဒူးတယ်လို့ပဲကျွန်တော်အဲ့ဒီကောင်တွတ်တရရှာပြီးတတ်မယ်။ခုလေးကတော့ဘသူကိုတည့်ရထားမရှာတော့ပါဘူးကွာ
ငါရဲ့သမီးကိုဘယ်လိုကောင်းမျိုးอ่ะတတ်တယ်ဆိုတဲ့အဖြစ်သီးလို့ငါသမီးอ่ะအသက်မြင်ရှင်လာမှာမဟုတ်သမီးလေးရဲ့ကုတုကအကြောင်းတရားလို့ပဲတမန်ပါလို့မယ်ကွာလာပြင်ရတယ်အခုလိုမျိုးအဖြစ်ပြက်နေဖြစ်တာဒါနဲ့ဆိုနှစ်ခါရှိနေပြီဘာတွေကဘယ်လိုဖြစ်နေမှန်းသိတော့ပါဘူး ဒီနော်လာပင်ရတယ်ဆိုရင်လာရောက်ဖျားနေတဲ့အေးအေးပြင်းမှာတိုက်တိတ်ဆိုတဲ့လူတွေကဆိုလာမင်းနဲ့အေးအေးပြင်းရဲ့အလောင်းငေးတဲ့လူကငေးထောင်တော်ဦးဖျားမှာစီမီပူဇော်တဲ့လူတွေကပူဇော်တယ်အရင်ကိုကြည်လို့ဖို့ကောင်းနေတာခုတော့ จาญูดีนี่จาญูโหจีอ่ะนันน่ะเลยไม่ก้าวมาล่ะบาผิดหรอแลหอดแต่จาญูเลยนันน่ะอุตริยานี่ล่ะอะเย็นน้องก็ส่วนนันน่ะเนี่ยอ่ะตุตุก็หนีจ้ะเลยอะคูตูไม่ชื่อหรอกสู้แล้วอติยานันน่ะอย่างตะกี้อ่ะไปกูไม่หนองอยู่เลย บ่อ๋อตะนั้นอ๋อเนาะกูหลิบไปละโลกนี้มาบดุเรชื่อๆไม่ชื่อๆอัตถะชินในเรโกเรก็สึกไปเล่นเนี่ยออกมาเลยดูดิตะนี้เตชะมาเลยสร้าตีนี่ไปแม้แหละอัตถะชินในเรเฉิงนี้ด้วยมาတော့ ကိုရဲ့ရှင်မချက်ကိုကောင်းတယ်ပေါ်ရအောင်ပါจาญูติပါတယ်အဲ့ဒါကြောင့်လဲအခုတက်ဒီစိတ်တင်ထားနိုင်တာပေါ့ဒါပေမဲ့စိတ်ညစ်တာရောစိတ်ညစ်တာပါပဲကိုမင်းနောက်ယူရဲ့ကဲပါจาญูရဲ့စိတ်ညစ်စရာတွေကထပ်ပြီးတွေးမနေပါနဲ့အခုချိန်ကစပြီးတော့จาญูစိတ်ချမ်းသာအောင်ပဲနေပါနောက်จาญูเนาะ ဖြစ်တာလေဟိုတခါမင်းမင်းကိုဆေးရုံမှာတွေ့တွေ့နေရင်ဂျန်ယူသတိထားမိလိုက်တယ်အော်ဟုတ်ကွာဟိုတလားတခါသိလို့နေရလေအဲ့ဒါကြောင့်ဂျန်ယူကချင်းကိုက်ဖူတွေထင်လို့အော်ဟုတ်တယ်ချင်းကိုက်ထားရတယ်ပါဂျန်ယူလေး ကိုမင်းအောင်ရဲ့စိတ်ဓာတ်ကိုတကယ်လေးစားပါတယ်ကျေးဇူးတင်ပါတယ်ကျန်ရအောင်နော်ညီမလေးနင်းတဲ့ဒီကောင်းနေရုံးမှာရိုးရဲ့လားနင်းလို့ကိုကလာကြွားနင်းတဲ့ဒီကောင်းနေပါရဲ့ကိုကြီးကိုကြီးပါရင်ဖြစ်နေရလဲကိုကြီးညီမလေးကိုနင်းနဲ့ငါနဲ့တစ်ခါမှမပြောဘူးပါဘူး လုံးရဲ့အချင်းချင်းမိတ်ဆွေဖြစ်လို့မရဘူးလား ကိုကြီးအဲ့လောက်ထိဒေါသထွက်နေရအောင်
ညီမလေးဘာအပြစ်တွေများကျူးလွန်ထားလို့လဲကျူးလွန်နေအင်းသိကူမားတယ်နင်းနဲ့သူနေငယ်ငွေးရှာမောက်တွေလည်းမဟုတ်ဘူးအခုမှသိရလူတရက်ကိုနင်းကဘာတွေယုံကြည်ပြီးတော့မိတ်ဆွေဖြစ်ချင်နေရလဲဟမ်ကိုကြီးရယ်လူဆိုတာဝါသနာတူဇရိုက်တူရင်ပေါင်းလို့တင်းလို့ရတာပဲလေကိုမင်းအောင်ရောကလည်းတချင်းဆိုတာဝါသနာပါတယ်ညီမလေးကလည်းတချင်းဆိုတာဝါသနာပါတယ်ဝါသနာတူခြင်းမို့လို့မြင်မြန်ရင်းနှီးသွားတာဘာများထူးဆန်းလို့လဲကျောင်းကျူရွာမှာဘာဖြစ်နေလဲဆိုတာနင်မသိရလဲမဟုတ်ဘူးရွာတစ်စင်းနေရောက်လာပြီးတည်းတခါမှမကြားဘူးရည်ကြားနေရပြီးတော့အဲ့ကောင်ပုံစံဘယ်နည်းနဲ့မှလူကောင်းမဖြစ်နိုင်ဘူးအဲ့ဒါနင်သိလားကိုကြီးရဲ့အဲ့ဒီကိစ္စကကိုမင်းအောင်ယူနဲ့ဘာဆိုင်လို့လဲညီမလေးမှာမျောလင်းချက်အိမ်မက်တွေရှိတယ်အဲ့ဒီအိမ်မက်တွေကိုကူညီပေးမဲ့အခွင့်အရေးကိုညီမလေးဘယ်နည်းနဲ့မှလက်လို့ဆုံးရှုံးမခံနိုင်ဘူးကိုရောညီမလေးကိုဖာရီမြတ်ပတ်မိုးပေးနိုင်လို့လဲ။ဘာပြောလိုက်တယ်ဖာရီဖြစ်ဖြစ်ဟာညီအဲ့ဒီကောင်ကလုံးဝမပတ်သက်အောင်ငါအဲ့ဒီကောင်ကလုံးဝမသိအောင်ဒါပဲ။ဟွန်းတားရဲ့ဘာတွေကပြက်ရပြက်ဝင်ပြောနေပြန်တာလေ။မင်းနောင်ရောကမင်းညီမလေးကိုသဘောယုံနဲ့ကူညီတာပါကွယ်။ပြီးတော့သူ့ကျေးဇူးကမင်းပုံမှာရှိတယ်လေ။ตาแท้เนี่ยตูตะบ้าก็ยั้นพี่ไม่สุดซ้วยบาเนี่ยพี่ด่ามั้ยเปียอะมีละคู่ลูกกูยงพี่ด่าตูตะบ้าก็ไม่ပြောหรอกกูเตี่ยวเด้ไม่เย้โหลกูจะจอกโหลงั้นน่ะไล่โอเคเปเล่ดูจมูกยาแต่ไม่ชินแต่ยังชุบแช่กันแม้โลกาเรเน่ไลกว่ามีสินจีบีกาไลซัมบามองเลยกว่าเล่นช่วยเมเฮ้ยพี่รู้อย่างเลยสีดอจมูกยาแม้ပြန်ရှိတယ်။အမေတို့သူ့ကိုပြားဖို့မသွားစေနဲ့။မသွားပါဘူး။အိမ်မှာပဲရှိတယ်။ဒီတက်ကြီးမှာဒုက္ခရောက်တော့မယ်။အခုခင်မောက်ပဲပြောနေရလေဒီမှာတွတ်ပြော်လိုက်တွတ်တွတ်။ဒီမှာကခင်မ။ဟမ်။သူကမူးညောင်ပေးနေကြမို့တဲ့နှစ်ဆပ်ဘူးမက်ဆာနဲ့ချစ်လေညင်းနေလိုက်တယ်။ညင်းကတော့တော်တော်ပြည့်နေတာ။ဟင်းမလတ်မနေတဲ့တဲ့ရီရတယ်နော်။ကျမလေး။ဒီကောင်လူပဲညံ့ညံ့လို့ထထပြီးရောင်တတ်တယ်သူရဲ့။ကျန်ရပြီ။ဟာကျန်လေ။ကဗျာကျိုးတို့အိမ်မှာအိမ်မောဆိုပဲဒါကျိုးတို့မိသားစုကိုဟုတ်တော့အဲ့တော့ဒီညကကျန်ရပြီ။ဟာကျန်လေ။ကဗျာကျိုးတို့အိမ်မှာအိမ်မောဆိုပဲဒါကျိုးတို့မိသားစုကိုဟုတ်တော့အဲ့တော့ဒီညကကျိုးခဲတယ်မလား။ဟမ်။အခန်းထဲမှာသူ့မိန်းမနဲ့ဟာဟာဟာ။မင်းဘယ်သူကြောင်းမင်းကိုအုံးကြည့်ရပါဘော။ဟာဟာဟာမင်းလည်းအနေအထိုင်ဆင်ကျင်ဦးကွာလီလီယာကျွန်တော်ကြာညုံနဲ့ပတ်သက်သွားမှာစိုးရိမ်နေတာလားလီလီဟုတ်တယ်ငါတို့ကအပြင်းလူတစ်စိမ့်တယောက်နဲ့တန်ဝန်းစင်ဖြစ်ခွင့်မရှိဘူးကွာဒါမဲ့လီလီယာအခွေထုတ်ချင်နေတဲ့ကြာညုံရဲ့ဆန္ဒလေးတော့ပြေဝသွားအောင်ကျွန်တော်ဖြည့်ဆည်းပေးချင်တယ်အဲ့ဒါလေးပြီးသွားရင်တော့ကျွန်တော်ကြောင်ညိုနဲ့မပတ်သက်မိအောင်လေးပါကြောက်ဆောင်နေဘလောက်မာကြောတယ်ပြောပြောဆိုင်းပုတ်ရင်တော့ပဲ့ကျွေသွားတာပဲလေတန်ရောစင်ဆိုတာဆိုင်းပါပဲကွာအဲ့ဒါပါပဲမထူရသူကတကယ်ကိုတန်းတန်းရှိတဲ့ပါရမီရှိတယောက်ပါဟိုတော်နံကိစ္စဆိုရင်ကျွန်တော်ဘယ်တော့မှပြောဘူးလို့လေตัวอสูรโผิดไตได้หลูเดียวผิดนี่ผมก็บอกเนี่ยอืมขะเหมียดิเราชี้ยูนี่บงทอดတော့อะคูรอตะคูเว้ยจะပြောได้มั้งอ่ะขะเหมียดกําลังเลยไม่ถูกอ่ากูดูอ่ะแหละจ้ะจนกําลังเลยไม่ถูกป่าวอย่าจนว่าตู้โอ้อควยทุบไปจริงตะตะป่ะขะดาอ่ะจ้ะตู้อ่ะมานะจีรอจนกั้นๆน่ะโอ้เล่มขันกูผิดนี่ต้นบองอ่ะဆိုရင်จนบาลุไปอ่ะกูดูอ่ะโอ้อควยทุบไปจริงเนี่ยโปรดิวเซอร์เดียวนี่เนี่ยกั้นๆไปป่ะအလွယ်တဲ့ပတ်စံမှန်များကိုကျွန်တော်အားလုံးစိုက်ထုတ်ပို့
เอ็งงั้นน้ามาเมียเสร็จแล้วไม่ล่ะได้มั้ยเนาะเฮียอ๋อกูไซวนน่ะมีมะนี่เนี่ยบาละหลุดอ่ะงารู้ไอ้ยูอ่ะทะฉิลาเพชรซี้อ่ะเออไอ้หลุดไม่รู้ป่าวเปียจนยูอ่ะไตติโอกีตาร์เล่นอ้าพี่ได้ตะบอป่ะถ้างารู้ยูอ่ะทะฉิงกว่าพี่เสร็จๆงารู้อินทาฤอารมณ์ไตติโอยูอ่ะไม่เป็ดสู่ล่ะมีกูหลุดเปียงสู่ไล่တော့งารู้ไอ้ยูอ่ะเพชรซี้อ่ะอดุดุเว้ยเพชรซี้เลยหลุดတော့ไม่เท่มาแน่เปียကျွန်တော်ကစမ်းသစ်တီရွှင်ကြည့်တဲ့သဘောပါ။အော်ဥပမာကျွန်တော်အခုပြောနေတဲ့တယ်လီဖုန်းဆိုတာကိုစမ်းသစ်တီတွင်မှုတွေမပြုတ်လောက်ခဲ့ဘူးဆိုရင်ခုခမားလက်ထက်မှာခင်ထားတဲ့သုံးလက်မှစာလောက်ပဲရှိတဲ့တယ်လီဖုန်းဆိုတာဖြစ်လာမှာပေါ့။ဂျိုးဖုန်းနဲ့ဟန်ဖုန်းဆိုတာဆက်သွယ်လို့ရတာချင်းအတူတူဖြစ်ပေမဲ့စမ်းသစ်တီတွင်လိုက်တဲ့အခါကျတော့လူတွေအတွက်ပို့ပြီးအကျိုးရှိတဲ့အရာလူတွေအတွက်ပို့ပြီးမြန်နိုးတန်ဖိုးထားတဲ့အရာတခုဖြစ်လာတယ်။အဲ့ဒါပေါ်ပါပဲကျွန်တော်ကခင်ဗျားတို့ရိုးရရင်ကြီးမှုကိုမြန်လို့ပါတယ်ထူးသဖြင့်ဗျာခင်ဗျားတို့ရဲ့ရိုးရတိုက်တေးကိုဂီတနဲ့ဆက်နွယ်နေတဲ့အတွက်ကျွန်တော်ရမ်းချစ်တယ်ဟိုအဲ့ဒါကြောင့်စမ်းသစ်တီထွင်တဲ့သဘောပါဟိုကျွန်တော်ဖြည့်စည်တဲ့သဘောတော့မဟုတ်ပါဘူးမင်းပြောတဲ့စကားကလက်ခံလို့ရပါတယ်ဒါပေမဲ့မင်းဖြစ်နေတဲ့ကြောင့်ကလုံးဝလက်ခံလို့မရဘူးငါတို့ရဲ့တချင်းကိုစမ်းသစ်တီထွင်မယ်ဆိုရင်တော့အင်းသားဆက်စစ်ဖြစ်တဲ့ငါရဲ့လို့မင်းလုံးမဟုတ်ဘူးရှင်းတယ်နော်ဟုတ်ပါရဲ့ကျွန်တော်ခွင့်ပြုပါကမင်းနာမည်ကျန်ညိုတချင်းဆိုတာဘယ်လိုမျိုးလဲအဆင်ပြေလားအဆင်ပြေတာဟောကျန်ညိုတချင်းဆိုတာအရှမ်းဟောကောင်းအဆင်မပြေရရှင်ပြောပါစက်ဘူပါနဲ့ဂျာမြပြောပါတော့ဂျာကျန်တို့ကကုထုနဲ့မိတ်ဆက်ပြထိုင်ပါဦးကုထုထိုင်ပါဦးဂျာမြရှင်ဒါကုထုရဲ့သူကပရိုဒူဆာလေးအော်ဟုတ်ကဲ့ကုထုသူ့နာမည်ကနတ်ခမ်းဂျာမြတွေသူ့အယ်ဘန်တို့ရဲ့ကျွန်တော်ရေးထားတဲ့တခြင်းတစ်ပုဒ်ကိုစင်ပယ်လာသွင်းနေကြတာဗျခုနကကျူလေးချင်းညီမလေးကိုညီမအတောင်သဘောကျပါတယ်တစ်တယောက်အနေနဲ့အခုလောက်ပေါ်ခဲ့ပါတော့အကောင်းတော့တွေ့ရတော့ကိုတော်တော်လေးကိုအားရမိကျေးဇူးတင်ပါတယ်ရှင့်။ကဲမထူးပါဘူး။ကိုတကာလေးပဲကမ်းလှမ်းလိုက်တော့မယ်။စောစောကညီမလေးတချင်းဆိုတဲ့အတန်းကိုနားထောင်ကြည့်တာနဲ့ပေါက်မယ်ဆိုတာလုံးဝသိကြတယ်။အဲ့တော့ကိုညီမလေးကိုစီးစီးထုတ်ပေးခြင်းလေ။ဘယ်လိုသဘောရလဲ။ဟုတ်ကဲ့။ဟိုစီးစီးထုတ်ဖို့ဆိုတာကလေ။ဂျာညူဘွားမှာအဖြစ်စင်ဆုံးဆက်နာပါရှင့်။တခါမှအဲ့လိုဒီလိုခွင့်ရရမယ်လို့လဲဟိုမတွေးထားမိဘူးရှင့်ဒီနေ့တော့အဲ့ဆန္ဒလေးပြည့်ပြီပေါ့နော်ဟာကျန်ညူဘက်ကလှလိုက်လေလေဟိုလက်ခံပါရှင့်ငါထင်တာပြောရရင်တော့ရင်းညာမှာတခုတော့ထူးခြားမှာတေးကြတယ်ဘာဖြစ်လို့လဲဆိုတော့စဉ်းစားကြည့်တော့ဖိုင်းတေးရလဲလိုက်ပညာပဲနန်းနာတေးရလဲလိုက်ပညာပဲမင်းကလားထင်ကြီးငါချောချမ်းနေပြီကွာမဆိုင်မင်းခေါ်လို့ငါလိုက်လာငါကြောက်နေကွာငါဘာကြောက်ရရှိလို့လဲကွာမင်းကလေဘာမှထားပါလေမင်းကလည်းဒုက္ခပါလေဘာကြောက်ရတခုဆိုခုံမှာပေါ့လာဖမ်းမင်းရငါဒီရမန်ဒီလာငါတက်တက်ရှိနေဒီလိုကိစ္စမှာတခါမှဖြစ်ဘူးအခုဟာဒီရွာကိုသတိနေရောက်လာပြီဒီလိုကိစ္စကြီးဖြစ်နေတာ
ငါတင်တာမလွဲဘူးကြာသွားမယ်ဝိရှာမရအေးသားရှိလို့ရှိတယ်ဒီမှာမင်းနော်မင်းနဲ့ငါတည့်ရရှင်းစရာရှိမင်းဘာလို့မကောင်းဆုံးဟန်ဆောင်ပြီးတော့ငါတို့ရောဒုက္ခဘာလို့ပေးနေတာပြောရရကိုစားဝင်တာဘယ်ကမကောင်းဆုံးရလဲဗျာဟိုခင်ဗျားပြောတာကျွန်တော်သိပြီရှင်မင်းသိပြီဟန်ဆောင်ကောင်းမနေနဲ့မင်းကြောင့်ကကောင်းကောင်းသိရဲ့အဲ့တော့အေးစစ်စစ်ကိုခံလိုက်ဟာကျွန်တော်ကဘာဝန်ခံရမှာလဲဗျာ။ဟိုကိုဆိုင်ဝန်ကပြောတာလေကျွန်တော်ဘာတစ်ခုမှနားမလည်ဘူးနော်။မဆိုင်ပြန်ကြအောင်ကွာ။သူ့ပုံစံကြည့်ရတာမကောင်းဆိုးရတော့မဖြစ်နိုင်။ငါတို့လူမှန်းဖြစ်မှာပါကွာ။လုံးဝမဖြစ်နိုင်ဘူး။ဆော့ဆော့ရလေးနေငါလက်ချက်နဲ့ဒီကောက်ညာဘက်လက်မောင်းမှာဓာတ်တရားရှိတယ်။ဖျက်။မိတ္တတိရှိအင်းကြီးချွတ်လိုက်လေ။ကိုရငါကြောက်လို့ပါကိုရကိုမလာမောင်းလဲအဲ့နာလေးလှုပ်ပါအောင်ကိုရအေးပါကြည့်လေကိုစေးတယ်ပြီတော့ပြောတာပေါ့အပြင်ကိုမထွက်ပါနဲ့လို့ညာညာအဲ့လိုအပြင်ထွက်လို့ရှိရင်ဒီလိုအန္တရာယ်ဖြစ်လာမှာဆိုတော့မင်းကပြောနေရတာလေနောက်ဆိုရင်ညာဆိုရင်အပြင်မထွက်တော့ဘူးကိုကြီးကတိပေးပါနော်ငါလည်းထွက်ချင်လို့ထွက်တာမှမဟုတ်တာကွာမင်းမခက်တဲ့နေ့ဆိုရင်ငါ့ငါခတ်ထားရတာပဲဒီနေ့လည်းငါ့အောင်ငါခတ်ထားရတာပဲရမှမရတာတခြားနေ့လေနေခင်းနေဆိုလို့ရှိရင်မင်းငါ့အဝစားတွေယူဝတ်ပြီးတော့အပြင်ထွက်ထွက်သွားတာပဲငါဘာပြောခဲ့လို့လဲငါလည်းလူတယောက်ပါကွာမင်းတို့အပြင်ထွက်ပြီးငါလူတွေနဲ့စကားပြောချင်တာပေါ့ငါဘုရားတစ်ယောက်လုံးဒီလောင်ချိတ်ထဲမှာပဲနေပြီးတော့ပြင်မဲ့တဲ့ကငါထိုင်ဆောင်နေရမှာလားလလမှုဆိုတာကောင်းနေနေလေဒါမဲ့လောင်ချိတ်ကတော့အသက်ရှင်ဖို့အတွက်လုံချောင်းနေကိုရိုအသက်ရှင်နေဖို့အတွက်အကြောက်တရားဆိုတဲ့လောင်ချိတ်အကအကွေယူထားတာလေအဲ့တော့မင်းနားလေစားပါကွာ
ီနာနေအောင်မှာပဲညီလေးဒီလေးလည်းပြင်ပန်းနေပြီဆိုတော့အဲ့လေတော့နော်ကိုငယ်တော့လို့ကျွန်တော်တချင်းဆိုပြီးတိတ်ပါလာကိုရဲ့ကျွန်တော်စိတ်တွေရမ်းလှုပ်ရှားနေလို့ပါနော။ตาเนลี่อคูลูปုံงานผิดตัวล่ะจนเราเนี่ยป้อซะหมู่บากูรู้เอาเองตะนี้อ่ะจนเราไอ้เปียนโดดควึกกันเนี่ยมาซ้ําตัดนี่ดูจนเราตาลี่คันนี่วนแล้วจนเราลงมาไม่ตีได้จนเราอคูซ้ําตัดนี่ดิอเปียนตะชี่อตาซาเปียนเนี่ยมาจนเราตะค้ามาไม่มีมุดิမျိုးสิอติเปียนตาลี่อ่ะไอ้อเปียนอ่ะอติโหตั้วขึ้นไหลตัวอเปียนอไก้ขัดเนี่ยตาลีอยู่ยังเลยเนี่ยอ้าตาลีเล็กอ่ะต้วยดิจะตั้วลงมาเว้ยไอ้อภิญญาอไก้ขัดนี่ยิงจ๋าว่ะดาสวยไอ้อภิญญาต้วยตอกเลยมาเปลี่ยนหนีตั้วได้ตะโบบ่โหดดิไปเปียวมาบ่เปียไอ้นี่เฉยมามาเทมัดตาลีตะคู่ผิดตั้วได้ตาเนลีอ่ะအဲ့ဒီအပင်ကိုလက်စားချင်တဲ့စိတ်နဲ့အာတူခူထားတဲ့အတီးကိုချက်ချင်းမျိုးချလိုက်ကြည်ဗျာအဲ့မှာမချပါဘူးဗျာသူ့ရဲ့ခန္ဓာကိုယ်ကိုကျူးလို့ပြီးတော့တတိလေးတို့လာပြီဗျာဒါဆိုရင်တားငယ်လေးရဲ့ခန္ဓာကိုပြောင်းလဲဖောက်ပြန်ပြီးတောင်းကြတာအဲ့ဒီအတီးကိုစားလိုက်လို့ဟုတ်တယ်ကိုလိုအောင်အဲ့ဒီပြင်းရဲ့တဘာဝကလာရောင်နဲ့ရှင်းတတ်နေလာပညာရောက်လို့ရှိရင်လာရဲ့ဆွဲရကြောင်း
သူ့ကိုလူကြီးထွားလာတယ်။သူ့ကိုလည်းတောင်းတလာတယ်ပေါ့ဗျာ။大，阿里大里大爷，大里。都有抽他的大爷，都有讲的别上来的，过路往对的嘛。好的好的，大爷那不会比，家里对的都不比多嘛，比比你多啦。阿拉叫我，好的过路往。大叫你，拿比伢腰带，大爷里有臭囊他比。都看那个布幕表给嘛，大衣呢，对呢，不偏比我对我细细的过路。哎，路么老远哦，哎，路嘛么老开，后边表来那里看那个伊个阿五东查比，对下出来，比到路里都卡比嘛我边。ဖေကိုလွန်လိုက်တာပဲအဖေကိုပေးထားတဲ့ကတိကိုတည်အောင်တာတတလုံးကြိုးစားပါမယ်မင်းညာကိစ္စအတွက်ဂျာညိုတောင်းပန်ပါတယ်အကူကအဲ့လိုပဲနည်းနည်းဆိုးတယ်ရပါတယ်ကြာညိုရဲ့ကိစ္စမရှိပါဘူးအဲ့ဒီမကောင်းဆိုးအကောင်ကြီးကလေကိုမင်းတော်ယူတို့အိမ်သားမှပျောက်သွားတော့အကူကအထင်လွဲသွားတာဖြစ်မယ်တကယ်တော့လေအဲ့ဒီမကောင်းဆိုးအကောင်ကြီးကိုကြာညိုကလည်းမြန်မြန်ဖမ်းမိစေချင်လာပြီသူကြောင့်ကြာညိုအချက်ဆုံးတငယ်ချင်းနန္ဒာလည်းတည်ခဲ့ရတယ်ခတ္တာအဲ့မကောင်းဆိုးအကောင်ကြီးကလူလားတိရစ္ဆာန်လားဘယ်သူမှတေချာမသိကြဘူးတော်တော်အံ့ဩဖို့ကောင်းတယ်နော်ကိုမင်းတော်ရောဘယ်လိုထင်လဲအော်ကိုလည်းဒီကိုရောက်တာသိမကြသေးဘူးဆိုတော့မသိနိုင်ဘူးလေပြီးတော့ဒီကိစ္စတွေကဂမ်ဘီယာပညာတွေနဲ့ဆက်ဆက်နေလားပါလားဆိုတာလည်းကိုအတိအကျမသိဘူးကဲအကြီးစားတွေထားလိုက်ပါ။ဟိုဒီဟာတာဝန်ရှိတဲ့လူကြီးတွေသူ့ကိုသူလုပ်မှာပေါ့။ဟော?ကျန်ညို။ကျန်ညိုတချင်းသွေးမှုကိစ္စရောဘယ်လိုလဲ?စဉ်းစားဖြစ်ပြီလား။အိုးဖြစ်နိုင်တော့ကျန်ညိုဘက်ကမြန်မြန်တွင်းကျင်ပါတယ်။ကိုမင်းနောက်ယူဘက်ကတချင်းအစဉ်သင့်ဖြစ်မဖြစ်မသိသေးတော့လေ။ဟိုမင်းရမှာလဲအားနာလို့။အစဉ်သင့်ပါပဲဗျာ။ကြောင်ညိုဆိုဖို့ဒါအစင်းသက်ပြင်ထားတော့တကယ်
မေမေမေဟေးညီမလေးကဒီတန်းလွတ်ထားရမှာလားမေဟောမင်းစကားရလဲကွယ်မင်းညီမဘာများဖြစ်နေလို့တော့ဟမ်ဘာဖြစ်ရမှာလဲမေအခုတော်တော်ညီမလေးကမင်းနောင်ယူဆိုတဲ့အကောင်နဲ့တွဲတွဲလုပ်နေကိစ္စကိုပြောနေတယ်အဲ့ကောင်ကမယုံအောင်မေရဲ့အဲ့တော့သိလားအမေနဲ့သမီးလေးကြာညိုသွဲဦးအင်းသားနဲ့ပဲဖြစ်စီနေတာပါမင်းနောင်ယူဘလောက်ပဲလူတော်လူကောင်းဖြစ်နေပါစေသူကတို့အင်းသားမဟုတ်ဘူးလေတရွာသားဟာကျွန်တော်ပြောနေတာညီမလေးရဲ့အိမ်တော်ရဲ့ကိစ္စတခုတည်းကိုပြောနေရမှာမဟုတ်ဘူးမေဒီကောင်ကကျွန်တော်လည်းမပြောတတ်တော့ဘူးအမေဟာမပြောတယ်လည်းမပြောနဲ့တော့တားရင်တားညီမလေးစိတ်ချမ်းသာဖို့အရေးကြီးတယ်တားသိတဲ့အတိုင်းပဲသူ့ဝါသနာကိုတို့များညီတော်မှမညှောက်ပေးနိုင်တာအဲ့တော့သူ့ဝါသနာလေးကိုသူကသူပုံဖော်နိုင်ရင်ပဲတို့များကဝမ်းသာပေးကြရမှာအဲ့လိုတော့လည်းမဟုတ်သေးဘူးလေအမေလူဆိုတာအသက်ရှင်နေသူပြီညှော်လင့်ချက်ဆိုတာရှိတယ်စူးစမ်းလို့ရတယ်မေသူများနှာခေါင်းပေါက်နေအသက်ရှူစရာမလိုဘူးဖယားတော်မှာအမိရှိမှပွင့်တာဟဲ့တချို့စိတ်ကူးတွေကလေထောက်ပံ့ကူညီပေးမဲ့သူမရှိလို့ရှင်လက်တွေ့ဘွားတွေရောက်လာဖို့ခဲရင်နဲ့သားရဲ့အမေဟာကျွန်တော်ပြောတဲ့အတိအပယ်အမေဘာလို့နားမလဲရလဲကျွန်တော်ကညီမလေးကိုစိုးရင်လို့အမေကိုသတိပေးနေတာအဲ့တော့အမေကဘာလို့လက်မခံရလဲအဲ့ဒီကောင်ညီမလေးကိုချိန်ကနေကြည့်အောင်လုပ်ရတော့ဒီကောင်ကျွန်တော်တတ်မှာကျွန်တော်တခင်မဆုံးခင်တည်းကရောက်နေရ။ကျန်ယူ။ကျန်ယူဂီတာလေးတဲ့ပုံစံလေးကသိလှပါ။ဟင်။ကြည်ကြလဲမြောက်ပါကိုမင်းအောင်ရဲ့ကျန်ယူတခင်ဆုံးနေရကိုတွေ့ရတဲ့အတန်ကောင်းတယ်လို့မပြောဘဲနဲ့ဘဲနဲ့ဟိုဂီတာတည်းရဲ့ပုံကလှတယ်ဆိုတော့တကယ်ပြောတာကကျန်ယူပဲ။ကျန်ယူတခင်ဆိုတဲ့အတန်လေးရောกีตาร์ตีနေတာလေရောခုမျက်စိတည်းမှာလေအရန်ကိုလှနေရ။အင်းအဲ့ဆိုကြာညူကမလှတော့ပေါ့အဲ့လိုလား။ကြာညူကလှပြီဒါလေပြောစရာမှမလိုလား။ဟုတ်ပါပြီဟုတ်ပါပြီ။အေးဒီတစ်ခါကိုမင်းအောင်ရောအဲ့လက်ကိုမင်းအောင်ရောကြာညူတဲ့လိုက်အောင်ချက်တီးတချင်းကိုกีตาร์တီးပြီးဆိုပြပါกีตาร์จบแล้วไปไปก่อนสิแหละตอนนี้อ่ะบ่เหมียนลงไม่ทีลูกตีจ้าอ่ะล่ะเหมียนลงไม่ทีล่ะคุณไม่น่ะชาญูชาญูกูก็เสร็จปุ๊บเลยซะเฉลยล่ะอ๋อกูไม่น่ะอยู่สักใครอ่ะแหละบายนี่แหละอ๋ออูเรียกကိုအရင်ချစ်တယ်လေပြီးတော့ तू อ่ะအမြင်နဲ့ကို့ဆိုရင်စိုးရင်ပူပန်ပြီးကြပြီးတော့ကို့ကလည်းတန်ကြီးကိုအရင်စိုးရင်တတ်တာခုမင်းတော်ယူကြီးစားစကားပြောတာကြီးရလဲဂိတ်ချမ်းညိုအောင်ရှက်လာ
ဟာအဲ့လိုဖြစ်သွားလားအဲ့လိုဖြစ်သွားလို့လည်းကောင်းတာပေါ့ကြာတယ်ကျွန်တော်ကိုဘယ်တော့အဖြစ်ပြင်းနေလဲကြည်စံသူများကိုရီးစားစကားတွယ်ဝိုက်ပြီးပြောပြီးတော့အဲ့လိုဖြစ်သွားလာတယ်ဘုံဘူကောင်းလိုက်တာဟာကျွန်တော်ဘုံလုံးမဘုံလိုက်ပါနဲ့ကျွန်တော်ရဲ့ကျွန်တော်ကိုဘယ်တော့အဖြစ်ပြင်းမှာလဲကိုအဖြစ်ပြန်ပေးပါနော်ကျွန်တော်ဘယ်တော့ပြင်းမှာလဲလို့အဲ့ဒါဆိုရင်အခုလာမဲ့တစားမုံလာပြည်နေမိဘုံမြန်ပွဲမှာဖြည့်ပေးမယ်ကျန်ရတကယ်ပြောရနော်ဟာလာလိုက်တာကျန်ရရဲ့ဟာလာလိုက်တာကြက်သွားမယ ကိုကြာညိုမမရေးပြီလား။ဘာဖြစ်မှာမလို့။မင်းအခုလို့လေကဆက်လုံနေနေဆို။တနေ့မဟုတ်တနေ့ကြာညိုတိသွားမှာ။မင်းအခုလုံနေတာတွေကဘလောက်အန်ဒီရေးများတယ်ဆိုတာ။မင်းကိုမင်းကိုတိရတာကွာ။ဒါဆိုရင်လည်းငါဘွားနဲ့ငါ့ကိုရှင်သန်ခွင့်ပေးလိမ့်မယ်။ဒီမှာကိုငါလည်းလူတစ်ယောက်ပဲ။ငါမှလည်းခံစားတဲ့နှလုံးသားရှိတယ်။ငါနှလုံးသားနဲ့ငါကြာညိုကိုရှင်းခွင့်ရှိတယ်ကွာ။မင်းကြီးလေအလုံးသားရှိတယ်ချစ်လို့မှမရဘူးအချိန်နေတဲ့အချိန်ကားဆိုတာရှိလူဆိုတာကိုယ်ကံကြမ္မာကိုနားလဲရမယ်ကိုယ်ဘဝကိုနားလဲရမယ်ကွာဒါဆိုရင်တော့ကံကြမ္မာမတရားတာပဲမင်းနဲ့ကဘာပါလို့လဲအလုံးတူတူပဲလေမင်းကံကြမ္မာကကံကြမ္မာပဲဖြစ်ရမှာပေါ့ကွာဒီမှာကိုမင်းအကူဖြစ်တာနဲ့မင်းချေတာကတစ်သက်လုံးခံနေရတော့မှာလားဒီမှာညီလေးအဲ့ဒီဘဝကိုမင်းကိုယ်လည်းရင်းပယ်ခွင့်မရှိဘူး။မင်းလက်ခံထားခဲ့ရတာပဲဟုတ်ဘူးလား။လူနည်းအားရုပ်ရှင်စင်တူတာနဲ့ပဲ။အရာရာအားလုံးထပ်တူဖြစ်မသွားဘူးကွာ။မင်းဟာမင်းငါငါပဲ။မင်းငါအရောက်ဆောင်နေငါဖြစ်မသွားဘူး။ဒါဆိုရင်ငါရင်းပယ်ခွင့်မရှိတဲ့ဘဝအတွက်ငါဘဝကငါကြိုက်သလိုလုပ်ခွင့်ရှိရမှာပေါ့။မင်းဘဝကငါတိတ်မမောနေဖြစ်နေရ။ကြာလို့ငါထက်တော်ရိုးပါလို့ဖွင့်ပြောပြီ။သူချိုးရဖို့တဲ့ငါချိုးသားရဲတယ်။မင်းလောင်းမလား။ဖေ။မင်းအထိုင်ပဲမင်းသွေးသွေးတဲ့စကားရှောက်ပြောင်းနေတယ်ကွာ။ဒီမှာမင်းလက်ရှိဘဝကရုံထွက်ဖို့ကြိုးစားနေတယ်။အရှိတရားနဲ့ဝေးနေတယ်။ဒီမှာကြည့်လေ။မင်းကိုဘဝကိုအရှိတိုင်းနားလည်နေအောင်ကြိုးစားစမ်းပါကွာ။ငါဘဝကဘာဖြစ်နေလို့လဲ။မင်းမင်းကလူလို့နဲ့ပေးပြီးထွက်လို့ငါလူပြီးမဲ့ဖြစ်ဖြစ်ဝေးသွားခဲ့ရတာလေ။အဓိကကြီးရကံမင်းပဲ။ဘာကွာနားတည့်ရခဲ့ဟုတ်လားမဟရမင်းကြောင့်ငါစိတ်ကြောင့်ငါထွက်ခဲ့ရတာလေငါအရင်ဖြစ်ကြည့်လေဆရာဝန်ဘောကိုဆွတ်လုခဲ့ရတာကွာမင်းငါစီရောင်းဒါမလဲတဲ့ကောင်ပဲခဲ့ပါပြီတော်ကြတော့မင်းတို့ပြောမင်းမပြောရံဖြစ်ရတယ်ငါတော့အရင်စိတ်ကြက်တာပဲမင်းဘယ်လိုလုပ်တာလဲ။အေဂျင်လည်းတခြားနီးလည်းရှာကွာ။သူများတခါတော့ဒုက္ခမပေးနဲ့။ကျုပ်ဘာကောင်လဲဆိုတာခင်ဗျားပြောပြ။ကျုပ်ကနန်းခမ်းကြံညူတော်ရဲ့အကူ။ကျုပ်ညမတချင်းခွေထုတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ခင်ဗျားကမေးစရာရှိ။မင်းဘာလို့သိချင်တာ။ခင်ဗျားကျုပ်ညမကိုတချင်းခွေထုတ်ပေးဆိုတာအမှန်မဲလား။ခင်ဗျားမစတဲ့ထုတ်ရဆိုတော့သိကြလား။မင်းအဲ့ကိစ္စကိုဘာလို့မသိချင်တာ။ခမရကျုံညမရဲ့အလူပညာသဘောကျလို့ခမရပတ်စံနဲ့အခွေထုတ်ပေးရဆိုရင်ဂျားရဲကအချောင်ခွင်းကြီးယူနေဟိုကောင်မင်းနောက်ကြီးကကြောက်စရင်ရှင်းမလို့
ဒီကောင်ကျုံညမောက်တချင်းကကိစ္စအကြောင်းပြပြီးပတ်သက်နေတော်တော်များနေပြီအဲ့ကျုံမေးရဟုတ်လားမလားခင်ဗျအမှန်တိုင်းရှိမင်းသိချင်တယ်ဆိုတော့ငါပြောပြမယ်မင်းညမောက်တချင်းကိုထုံမဲ့ကုန်ကြစိတ်အားလုံးကိုမင်းနောင်ရောင်ကဆိုက်ထုတ်ပေးတာအဲ့ဒါကိုမင်းညမောက်သိရင်လက်မခံပါဆိုလို့ဆိုမင်းနောင်ရောင်ကငါ့ကိုနာမည်ခံခိုင်းတာလားဒီလိုလားဟာဒီညဒီညမယုံရဲ့ဝေးတိုင်းကြောင်းတကယ်အဖြစ်ပေးမှာနော်ကေဘောကုမင်းအောင်ရွေးဟာလာလိုက်တာကြောင့်ရွေးဟာလာလိုက်တာတိတ်လဲဝမ်းတာမနေနဲ့ဦးအိမ်မှာဖုန်းခုပြောလို့အဆင်ပြေတာမဟုတ်ကုမင်းအောင်ရွေးလာချိန်ထားတဲ့ချိန်တိုင်းရောက်လာခင်နော်စိတ်ချစိတ်ချစိတ်ချဒါပဲနော်အရာစုဘိုင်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 ဟုတ်တယ်ဟုတ်တယ်မအေးရဲလို့ကိုရကြောက်လို့ငါနဲ့လိုက်โอเคပလေးလူတွေမူရတဲ့တင်မရှင်တဲ့ရင်ရှုပ်ရှက်ကမဲ့လောကနဲ့နဲ့လိုက်กว่าမင်းစင်ကြည့်ပြီးကားလိုက်စမ်းပါမောင်လေးကွယ်လေးလူတွေမဲ့ဟဲ့ပြူရလေစိတ်တော်ရင်မောရမယ်ညာငုံသွားဖို့ဖြစ်ရရှိတယ်အများတို့သူ့ကိုဖျားဖို့မသွားစေနဲ့မသွားပါဘူးအိမ်မှာပဲရှိတယ်ဒီတက်ကြီးမှာဒုက္ခရောက်တော့မယ်ကိုကြီးခင်မဝယ်ပြောနေရလေဒီမှာတွတ်ပြော်လိုက်တွတ်တွတ်ဒီမှာကခင်မဟမ်ဒီကမုန်းညပေးနေကြမို့ထက်နှစ်ဆပူမဲ့ဆန်နဲ့ချက်လဲငင်းနေလိုက်နင်းကတော့တော်တော်ပြင်းနေတာမလတ်မနေတဲ့တည်းရတယ်နော်ခင်မလေးဒီကလူမင်းညညညလို့ထထပြီးရောင်းတတ်တယ်ကိုကြီးဟာထားရုံနော်ဟိုသူကပြန်ဆက်တော့လင်းကျင်နေကြတာဟုတ်တယ်ဘယ်လိုဖက်ရဘယ်လိုဖက်ဒီနေ့တည်းရပြင်းအကျံရပြီဘာကျံလဲခင်ဗျာကျုပ်တို့အိမ်မှာအိမ်မောဆိုပေဒါကျုပ်တို့မိသားစုဟုတ်တော့အဲ့တော့ဒီညကျုပ်ခဲမလားဟမ်အခန်းထဲမှာသူ့မိန်းမနဲ့ဟာဟာဘယ်သူကြောင့်မင်းကိုအုံးရပါဟာဒီလိုပြန်ရောက်နေကြတယ်အေးကွာမင်းရောထမင်းစားပြီးပြီလားဟုတ်စားပြီးလေလေးလေးတော့မရှိတော့ဘူးမင်းဘယ်ပြင်းများရှောက်သွားထားသေးလဲတော့ဟုတ်ထမင်းစားပြီးရအိမ်မှာပဲနေနေရအော်ကိုနဲ့လေးကိုခွင်းနှောင်းစရာလေးတခုရှိပါများတို့ဟိုဒီညမိမုံမြွယ်ဝဲရှိရလေအဲ့ခဏသွားမနော်အဘယ်ဖြစ်မလဲကွာဒီညလာပြညဆိုမင်းမသိဘူးလားငါလုံးဝခွင့်မပြုနိုင်ဘူးနော်အခုမိဘမင်းလုံးကဆန်းထားတယ်ကိုခဏခဏတားဆီးပိတ်ပင်နေရတယ်ဒီမကြီးလေးမင်းကငါအခုလို့ပိတ်ပင်တားဆီးနေရဆိုမင်းကိုချစ်လို့ကွာမင်းကိုအရေးချစ်လို့မင်းနားလဲလားနားမလဲဟုတ်ကွာနားမလဲဟုတ်မင်းကိုချစ်တယ်ဆိုတာပါလေငါဘွားငါခံစားချက်တကိုတက်ပြစ်ပြီတော့ရင်ထဲမှာခွေးတကောင်လိုရှင်တန်ခိုင်းတာမင်းကိုချစ်တာလားဟုတ်တယ်ဦးကမင်းမှားနေပြီမင်းအပေါ်မှာမင်းကွာထားလိုက်တော့လေးလေးဒီမကြီးလေးမင်းငါ့ကိုတိုက်တဲ့လောက်ဆွတ်ဆွဲနိုင်အဲ့ဒီရင်ရှိမှန်တိတိရင်နေတော့ငါလုံးဝခွင့်မပြုနိုင်ဘူးကွာမင်းတို့တသက်လုံးစောင့်ရှောက်ပါလို့အဖေပေးခဲ့တဲ့တောင်းငါချေပြောင်းထဲဆောင်ရမယ်အဲ့ဒါငါလိုက်ပြငါလုံးတယ်အဲ့တော့မင်းတို့ငါဒီညလုံးဝသွားခွင့်မပြုနိုင်ဘူးသွားပါငါဒီညသွားပြရမို့သွားပါအဲ့ဒါမင်းကဘာမှတောင်းဝင်စရာမလိုဘူးမင်းတောင်းဝင်ယူလို့ငါသိသွားခဲ့မယ်ဆိုရင်တော့တမလုံးရပါငါအဖေကိုပွင့်ပြောလိုက်မယ်မင်းပြမဖြစ်စရာဘူးကွာငါဘွားမှာတမနဲ့လေးပဲအသက်ရှင်နေခွင့်ရမယ်ဆိုရင်တော့ကြောင်ညိုနဲ့ချိန်ထားတဲ့နေရာငါမရောက်ရအောင်သွားမှာငါဘွားကြောင်ညိုပဲဘာကွာ
你也叫你请来，好了，好的。张娟啊，你的皮皮妹都请来没没？张娟啊，没有皮皮妹说好，没有张娟，好的。张娟，我今天都困着了，没。过瘾表妹在吗？家女儿过七点了，表妹来是卡我，过边兄弟那边，哎呦，家女儿过皮皮子下来没留着我，家女儿你不得给他们下阿楼，比送多好比一路，家女儿没来着。来不完了，哎，好的，俺有困难呢，都挨着俺来不边呢，没有。啊，俺那养的呢，有心破瓜，三大马路就是他妈拉下。哦，不露三米嘞。路就那七皮七的嘛，人家说我来看瓜，俺也比你多，俺那苗了不都嘛没露钱家了，俺当一半你的。都说我不露边买的。俺那边买的。俺那边。对。都说俺那边买的给了。啊，给。都边买的看露没？哎，对呀，阿弟。阿鲁，咱老阿娘伢嘞都六七年了，哎，屋里，咱老娘妈哩亏透过多，不算多哩，一桌咱老不算数了没？给，屋里边十里地我来，那我应该来多来没？
ဒီလိုလိုက်တာပါမတော်တဆဖြစ်တာတော့တိုက်ခတ်တရားပဲပေါ့ပါကန်တရားလဲနေရောတော့အတက်အနေအများလည်းကိုမင်းဘာဖြစ်လို့လုပ်ရတာလဲမဟုတ်ပြောစမ်းပစံလူချင်းလို့ဝမင်းပစံငါးသိန်းရလဲညီမလေးတို့နည်းနည်းအဆင်ပြေတာပေါ့ ကိုလိုချင်လို့ဆိုပြီးဈေးကူဖို့အတွက်ပတ်စံသုံးလိုက်ထပ်ပေးတယ်ကျွန်တော်ကမြန်မာလေးဖြစ်ချင်တဲ့စမ်းသားကိုကြီးစီးပေးချင်တာမေးရတစ်စင်းတရာကိုကျွန်တော်တည်းပို့ပြီးအားကိုနေရကျွန်တော်သိနေအမေအခုတယောက်ကတာဝန်မကြီးသူမျိုးလဲ ခန်းစားရတယ်။မင်းညီမတို့အတန်နဲ့ရင်ပြီးတော့စွန့်စားရတယ်လို့မှတ်သားရဲ့။မတော်စားမတော်အသက်ဆုံးရှုံးသွားရင်ဘယ်လိုလုပ်မလဲ။မင်းကအမေမွေးကြတာပါ။မင်းကမင်းပိုင်နေလို့များချင်နေတာလူပိုက်ကြီးရဲ့။ ตัวนั้นไม่ด้วยเจ๋ง
တော်တော်ဒီကောင်းပါလားနော်ကောင်းပါလေကွယ်ဘာကိစ္စရှိလို့လဲမင်းမှအဖြစ်မရှိဘူးထင်တယ်မင်းမှပြောစရာအဖြစ်မရှိပဲမယ်ဒေါ်လင်းမှာတော့ပြောစရာတွေရှိနေတယ်နောက်ကိုအရေးတကြီးကိစ္စမရှိလို့ရှင်ဒေါ်လေးတို့အိမ်ကိုမလာပါနဲ့တော့ကွယ်ခင်ဗျာဟုတ်တယ်လူတယောက်နဲ့တယောက်စိတ်သဘောထားချင်းမတိုက်ဆိုင်ရင်ဆက်ဆံရင်းရလဲဘလို့မှအဆင်ပြေမှာမဟုတ်တော့တော်လေးကိုအတားကြီးတယ်လို့ပဲပြောချင်ပြောသမီးလေးကမပတ်သက်ချင်တော့တဲ့လူဆိုလို့ရှိရင်တော်လေးအနေနဲ့စကားပြောဖို့တောင်ခက်နေတယ်ကွယ်တော်ကျွန်တော်လည်းเอกิษาตั่วเวต้อมแม่ไม่รู้ลาไว้ล่ะบ่ตลอดเยจนเนาะลิแม่เนี่ยตะมี้นี่โดบาปยัตนาฤผิดท่าจ๋าเลยซะดอเล่ไม่ติบ่าวกวยทําแม่อเมเตี่ยวนี่แหละตะมี้นี่อะคู่โหลตะไมๆตะทรุๆผิดนี่ดาเหมียนอ่ะดอเล่เห็นเนี่ยมาไม่กล้าดิรตะมี้เลียมาปัดตัดฉินน้อเดะด้วยมิ้นบักก็เลยกินๆชิชิหนีไปบาลุดอลิပြောฉินดอลิต้อมมันมาเดะกวยแกมิ้นเป็ดมาเหรอเป็ดเปลี่ยนไล่ป่ารอกวยကံကောင်းလည်းမှတ်ပါမင်းမလို့ကွာမျက်လက်ပြောင်တိုက်ပြီးကြာညွှန်ရင်ကိုသွားရဲသေးတယ်တကယ်ဆိုမင်းကမင်းဘဝအခြေအနေမင်းနားလည်ရမှာမင်းနဲ့ကြာညွှန်လည်းဘလို့လို့ဖြစ်နိုင်မှာလဲမဟရမင်းကတောင်းမှန်တယ်ကွာကြာညွှန်ကတော့ဒီချက်ပေါ်ဝေးမုန်းအောင်မင်းထမ်းမလို့ပါနဲ့တော့မင်းကမဆိုင်တဲ့လူတွေအလုံးကိုခံစားနေကြအဲ့ဒါကမင်းကမချိန်ရနိုင်သေးဘူးလားချိန်ရဘူးကွာမချိန်ရဘူးကြံရိုးချလို့မရချင်ငါမချေရနိုင်ဘူးဒီဟာကဘာလို့ရောက်ဆုံးပြီးကြံရိုးစီကိုတော့ရဲ့ဆိုတော့မဲ့လေဘာမလားချက်တော်ရွေးပြီးပြေးတော်ရွေးပြီးကြံရိုးချင်တဲ့ချင်တာတူတူရဲ့ကွာတူတူကွာငါစိတ်မမဲ့လေယူရီရောက်ပြနေပါကြံရိုးချင်တဲ့ချင်ကမင်းနဲ့ချက်တူရဲ့ဆိုပြီးမပြေးနဲ့ဟုတ်ပါပြီတာရေတာအခုစိတ်ကြီးအရန်လှုပ်ရှားနေခင်ဗျမောင်မလှင်းနေနော်လေးစိတ်တိုက်ဘူးလားမတောက်ဘူးယာမတောက်ဘူးကျွန်တော်ဘာစေပါလားမကြိုက်ကြလေကျွန်တော်လူရောမောင်းလေခုချိန်ကစားပြီကျွန်တော်လည်းကြာလို့ရပါဝင်တောက်ရှင်းနေသူမယ်ခင်ဗျာတရားမကျရှင်းနေမယ်ကြာမယ်ကြာမယ်
你这是谁查的？你这，对，查，你这，查，你这，到底查吧，你这，你这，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 这
ดีใจลดทารุณมาไม่ยากเลยนี่ไอ้ตัวเนี่ยตู้ติดเส้นยังไงก็ว่าปีมาตันยุคันขาดทับวะโอเคโอเคเลยเลยตาตาเลยไอ้ตายไม่ตั๋วไปเนาะย่าล่ะเอ๊ะๆๆเมย์เฮ้ยอะไรเนี่ยเฮ้ยมาเปลี่ยนเลยกว่าคุยกันดีแล้วคุยคุยเจ้าเนี่ยมาเอาคุยรู้ไหมล่ะมาตรงใจนี่ไหมเจ้าขวา
Nih nak yo, ngaruh di ni aku tahu aku cinta ni. Kau ni apa tahu? Nau jadual ngaruh tu aduh, amak ni mesti lo. Tapi sih tu no. แกกาเปียวน่ะมะล่ะอาลุงทุกข์ยอกดอมมากัวบะรู้รู้จักมาเลยยาเลยลิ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 ที่กันได้มาไม่ดีพี่หรอกนี่เลิกก็ตาเจียงออกเลยล่ะจนเราถั่วไปเย็นซะอยู่อาลุงเฮ้ยอาลุงเราพี่มากัวถั่วไปหรอกัวเผ็ดๆเลยลิ ကိုကျမကျွန်တော်တို့ထွက်ပြင်းလွတ်နိုင်တော့သူတို့အားလုံးကကျွန်တော့မကောင်းဆိုးဟောက်အောင်လို့ပဲထင်နေကြတာအဲ့လိုလေလေကျွန်တော်ထွက်ပြင်းရင်ဆိုင်မယ်လေလေကျွန်တော်သာတခုခုဖြစ်သွားခဲ့လို့ရှိရင်လေလေကြီးလေးကိုတတ်တတ်လုံးစောက်ရှောက်ပေးမယ်လို့လေလေနော် ฉันโดนลุกเต้นลุกเต้นเอาลุกเลยนะเห็นเอาอยู่อ่ะมะก้าวสู้ว่าได้พี่แค่เมย์สวยกุยเนี่ยมีกูหลบพี่อ่ะญาติมาเลยเปลี่ยนไปเกวญาติมาเลยตะตะลุกหนองแล้วอย่ามาลุกมาเลยกูพี่อ่ะเนาะกุยกุยกุยอย่าเดินมาเนาะสาสาวุฒิตา นี่มาเลยกูว่าเนี่ยนี่มาเลยกูนี่มาเนี่ยมาเลยกูนี่มาเลยวะกูอัตตะเลยวิ่งขากูไปวิ่งยาตัวกูเอี้ยวมาตายกูเอี้ยเจ็บเลยนี่มาเลยนี่ถึงมาดีแก ไม่เนาอยู่มิ้นบายอยู่แค่เนี่ยโดยอย่าเอาลาพี่แล้วทุกข์ไปหาล่ะแหละฮะเอ้ยจัญญานี่นี่แหละโดยอยู่ล่ะเลยบาลุเพชรซี้จินหาล่ะแหละจนเรามาอติชิบาแล้วตลอดไอ้ตัวจนเราจ่ายแต่อเป็ดก็ไปบาอติชิหรออเป็ดไปหาแม้สุโดยอยู่อ่ะตาเนี่ยบาอเป็ดดิเมียนหลุดทาลุมิ้นอ่ะคุโลเยเยซะๆอเป็ดไปหาล่ะแหละฮะ ပြောစမ်းမအောင်မင်းတော်ရဲ့မပြောစမ်းမအောင်ကျွန်တော်မှာပြောစရာစကားမရှိတော့ပါဘူးတော်ရဲ့ကျွန်တော်ဘာမှမပြောပြစေနဲ့တော်တော်တို့မကျင်နဲ့လို့ကျွန်တော်ကိုတတ်မယ်ဆိုရင်တော့ကျွန်တော်သေဖို့အဆင်သင့်ပါ ရှင်းရှင်းပြောရမင်းအသက်ဆယ်ခါပြန်ပေးနေတာအပြစ်မရှိပဲဆုံးရှုံးလိုက်ရတဲ့အသက်တည်းရဲ့တံမိုးမမိပါဘူးဒါပေမဲ့မင်းရဲ့သွေးနဲ့ငါအသက်ရှင်ခဲ့ရတာကိုထောက်ထားပြီးငါခုတည်းကိုလာခဲ့တာမင်းတို့ဒါသေစေခြင်းလေဟောဒီဘဝကိုပြတ်ပြီးယူသားတွေကိုရှင်းပြလိုက် ငါသစ္စာဆိုထားတဲ့အတိုင်းမင်းအသက်ကိုပြန်ကယ်တဲ့အနေနဲ့မင်းတို့ဒီယွာနဲ့အမြန်ဆုံးပြောင်းသွားဖို့ငါအခွင့်ရလာပြီဟုတ်တယ်မင်းတို့ဒီယွာနဲ့မနဲ့ဖြတ်မနဲ့နေမထွက်ခင်အမြန်ဆုံးပြောင်းပြီတော့မတော်ရဘူးဘသူ့မှာပြင်မတော်နိုင်ဘူး ငါကိုတိတ်လို့နေလားသိစရာလေ အမေ!
ကိုကြီးသိပြီလားတားရင်သိသွားပြီလားသမီးဟမ်အဲ့ဒီမိစ္ဆာတော်ရဲ့လက်ချက်ကြောင့်ကိုကြီးသိပြီရောက်တာမယ်ဂျန်ညူတတ်မယ်ဆိုရင်ကိုသိရပါတယ်ဂျန်ညူရဲ့ဂျန်ညူမချစ်တဲ့ဘဝမှာလေကိုအသက်မရှိရင်တော့ပါဘူးဘုတခါပြောခဲ့တူပဲကိုဘဝရဲ့စာမျက်နှာတွေကအစိုးရတွေဆုတ်ပြေခံထားပြီးသားပါဂျာညူကိုသတ်မယ်ဆိုရင်တက်လိုက်ပါဂျာညူရဲ့ကိုတက်လိုက်ပါတတိထားလေကိုကြီးလေးကြီးလေးနော်ကိုကြီးနော်တတိထားနော်ကိုကြီးလေးကြီးလေးတတိထားနော伊蕾伊蕾伊蕾ဘာလို့လဲ